ပထမတေသနာတိတယာကောင်းစင်းနဲ့ပဲဘုန်းကြီးတို့ဒီဓမ္မယုံကြီးပေါ်မှာ924ပိုင်းဟောကြားမှာဖြစ်ပါတယ်ဒီကနေ့အပိုင်း1ဟောပြီးနောက်ရမြန်မာအပိုင်း2ပိုင်း3စသည်ဖြင့်ပထမ24တစ်ခုစီတစ်ခုစီ မိမိတို့ဘဝနဲ့ဘယ်လိုဆက်ဆိုင်ပြီးတော့ဘယ်လိုဆက်ဟယူရမယ်ဆိုတာကိုသိရှိနားလည်အောင်အပလိုင်းလုပ်တဲ့နည်းကိုအဓိကထားပြီးဟောပြောမှာဖြစ်ပါတယ်ရှေးဥစွာဘုရားတရားတော်ကြီးကိုဟောကြားတော်မူခဲ့တဲ့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးအမတန် ကျေဝန်လာတဲ့ဒီပဋ္ဌာန်းတရားတော်ကြီးကိုဆင်ခြင်သုံးသက်တော်မူတဲ့အခါမှာခန္ဓာကိုယ်တော်ကရောင်ကြီးတော်6ွယ်ကွန်ပျူထွက်ပေါ်တယ်ဆိုတာဘုရားဘာသာဝင်သူတော်စင်တို့အားလုံးကြားဖို့နားဝရှိပြီသားဖြစ်တယ်။ဘာဖြစ်လို့ခန္ဓာကိုယ်ကရောင်ကြီးတော်တွေထွက်ပေါ်ရသလဲလို့ဆိုရင်ဘုရားမြတ်စွာရဲ့ဉာဏ်တော်ကြီးကလည်းအမတန်ကျေဝန် အမတန်အစွမ်းထက်သိကျင်နာမှန်သမျှကိုသိနိုင်စွမ်းတတ်သည့်ရှိတယ်ပဋ္ဌာန်းကျမ်းကြီးကလည်းထိုဉာဏ်ကြီးကျယ်သလောက်ကျဆားလို့ရအောင်အဆုံးစကန့်တမရှိအောင်ကျယ်ဝန်းတယ်ကျယ်ဝန်းသည့်အတွက်ကြောင့်မြတ်စွာဘုရားရဲ့ဉာဏ်တော်ကြီးကြီးသလောက်ပဋ္ဌာန်းကြီးကကျယ်သည့်အတွက်ကြောင့်ဘုရားမြတ်စွာရဲ့ဉာဏ်တော်ဟာ ပဋ္ဌာန်းကျမ်းကြီးမှာအလွန်မွေးလျော်ပျော်ပိုင်းနှစ်ချိုက်ပြီးတော့ပီတိစိတ်များတဖွာဖွာဖြစ်ပေါ်စေတယ်ထိုပီတိနှင့်ရှင်သောစိတ်တွေကရှင်တော်မြတ်ဖရာရဲ့ခန္ဓာကိုယ်မှာရှိတဲ့သွေးတွေသားတွေဖြူစင်ဝင်လက်စေတော့ခန္ဓာကိုယ်ကယောင်ကြီးတွေဖိဖိထွက်လာဆိုလိုတာကတော့စိတ်တစ္ဆယောင်ကြီး မိုင်းပေါင်းကာလာပေါ့နော်စိတ်ကြောင့်ဖြစ်ပေါ်လာတယ်အဲ့တော့တဏ္ဍာပုဂ္ဂိုလ်တွေလည်းရှိတယ်လေပီတိဖြစ်နေတဲ့အချိန်မှာသူ့အသားအယောင်ဒေါသဖြစ်နေတဲ့အချိန်အသားအယောင်မတူဘူးအပြင်းမှာအယောင်လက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 ်မထွက်တော်လည်းပဲဒေါသဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အသားအယောင်နဲ့ပီတိဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အသားအယောင်ညနေရိတ်မှာလာပြီးတော့ပေါ်လာမျိုးတွေရှိတယ် ရသောဗျာစိတ်တော်ကြတော့အလွန်တန်ရှင်းစင်ကြသည့်အတွက်ကြောင့်ခန္ဓာကိုယ်မှာရှိတဲ့စိတ်တစားရုပ်တွေဟာအလွန်တောက်ပြောင်လာစိတ်တစားရုပ်တွေရဲ့အစွမ်းကြောင့်ကမ္မဇဥဒုဇရုပ်တို့ဟာလည်းပဲမိမ့်မိန်ကြီးမရှိတောက်ပြောင်လာတော့ခန္ဓာကိုယ်မှာရှိတဲ့ရုပ်ခန္ဓာရုပ်ပိုင်းဆိုင်ရာတွေဟာအယောင်တလက်လက်အညစ်အကြေးကင်းတော့အယောင်တလက်လက်ဝင်းပြောင်လာတယ်ဒါကြောင့်မို့ ခန္ဓာကိုယ်တော်ကသသားတော်သွေးတော်ကစပြီးတော့သက်ဆိုင်ရာပင်ကိုရှိတဲ့အနေထအယောင်နေဟာဖိဖိတောက်လာပြီးတော့ရောင်ကြီးတော်6ွယ်ဆိုတာဖြစ်လာပါတော့။ဒါအားလုံးသိကြတဲ့အတိုင်းပဲရောင်ကြီးတော်6ွယ်ဆိုတာနီလပိတလောဟိတဩရဒမေဇိဌပပတရာတဲ့ညိုသောရောင်ကြီးတော်ရသောဗျာရဲ့ခန္ဓာကိုယ်မှာ အညိုရောင်အဆင်းရှိတဲ့ဆံပင်တို့မျက်လုံးထဲမှာရှိတဲ့အနက်ရောင်တို့မျက်ခုံးမွေးတို့စသဖြင့်မြတ်စွာဘုရားရဲ့တဏ္ဍာမှာရှိတဲ့အနက်ရောင်အညိုရောင်ရှိတဲ့အရာတွေကဖိဖိတောက်လာပြီးတော့ညိုသောရောင်ကြီးတော်တွေဖြစ်တယ်ဒီလိုသဘောပေါ့နောက်ခန္ဓာကိုယ်မှာရှိတဲ့အရေတို့ဘာတို့ကမြတ်စွာဘုရားရဲ့အဆင်းကရွှေဝါ ရွှေရောင်လိုဝါဝဲနေတဲ့အဆင်းရှိတော့အဲ့ဒီအဆင်းကြီးဖိဖိတောက်လာတဲ့အခါကျတော့ဝါသောရောင်ချီတော့သွားတော်တို့ဘာတို့ကနေဖြူသောရောင်ချီတော်တွေထွက်တယ်သွေးတော်တို့ကနေပြီးတော့ညီသောရောင်ချီတော်ထွက်တယ်နှကန်းတော်တို့လက်ဖွားတော်တို့နီးနေတဲ့အရာတွေမှန်သမျှကပို့ပြီးတော့ညီရက်ပြီးလှပလာတဲ့ရောင်ချီတော်တွေဒီလိုထွက်လာနီလပိတလောဟိတ ဩရဒဆိုတဲ့ဒီရောင်တွေဟာတစ်ခုနဲ့တစ်ခု
อันนี้เนี่ยผิวย้อซะไล่ได้อาการจ้ะรอป้านหยองผิดละเดี๋ยวก็เว้ยเมนไส้ท้าโลขอพี่รอม้องน้อหยองจีรอโลปมาริยะรอเปลี่ยนเลยสิเด้อบ่หยองจีรอตะบิ้วถั่วละเดอะไรหยองจีรองาမျိုးย้อเสร็จพี่รอถั่วละเดอาการจ้ะรอปัพพัตตระโลเปียวๆเป็ดๆถั่วละเดอะที่ประทันเตยก็รออยู่สัญญ์ไล่ได้อาการมาเมษวดีอ่ะญันโดฮะ เอเมตามะซ้อนยีดิแท้เนี่ยตอกปะลาไปปะทันจันทร์นี่ก็เลยเจวนเนี่ยอนันตเนี่ยโหลสรแต่ใดเว้ยไม่กုံไหนหรอกเจวนเนี่ยนีลันนี่เว้ยมาญัญเจ็ดซ้าจันทร์นี่เจ็ดซ้าลงอย่างยาวัฏฏกันญีหยันตาวัฏฏกันญาหยันญาณาติเสียฤอตัยดาศีตะหลอกตีได้ญัญนี่ก็เลยไล่ไปตีนี่เลย ยาวัฏฏกัญญยันตาวัฏฏกัญญานังโลสรพ่อยีรุตรีมาတော့ตีเสียတွေကများပြီးတော့ตีတဲ့ညာကအာနေနေတယ်ပေါ့မြတ်စွာဘုရားကြတော့ตีเสียတွေများသလောက်ညာကြီးကအကုန်လိုက်ပြီးตีနေတယ်တို့တို့ပြောလောကမှာตีเสียများတာတော့မှန်တယ်ပေါ့သို့တော့ตีနိုင်တဲ့ညာစွမ်းအားကตีเสียမှန်တရားကိုตีဖို့ဆိုတဲ့စွမ်းအားတော့လူတိုင်းမရဘူးပေါ့ အဲ့တော့မြတ်စွာဘုရားကိုရောမြတ်ကြီးမှာတော့ရာဝတ္တကဉာဏ်တိစရာတွေများလောက်များသလောက်တာဝတ္တကဉာဏ်ဉာဏ်တော်ကြီးကလည်းလိုက်ပြီးတော့ကျင့်ဝန်နေတယ်တဲ့ဟောဒီပဋ္ဌာန်းကျမ်းကြီးကိုဆင်ခြင်လိုက်တဲ့အခါကျတော့ဉာဏ်တော်ကြီးနဲ့တိစရာအာယုန်တွေဟာအံဝင်ခွင့်ချဖြစ်သွားလို့သက္ကရာဆရာကြီးတွေကဥပမာပြထားတယ် အမတန်ကြီးမားတဲ့ဝေလာငါးကြီးတွေဟာမြေချောင်းအင်းအိုင်ထဲမှာဆိုရင်မလူသာမလွတ်သာကုန်းတင်ကုန်မှာပေါ့ပင်လယ်နဲ့ပိုင်းကြီးတဲ့ရရဲ့တော့မြေဝေလာငါးကြီးတွေဟာဂျွန်းထိုးပြီးတော့ကူးကျင်နိုင်ခုပင်လယ်ကြီးကအလွန်ကျယ်သည့်အတွက်ကြောင့်လွန်းလွန်ပြီးတော့ကျဆန်းနိုင်တယ်တဲ့အဲ့ဒါမျိုးလို့ပဲမြတ်စွာဘုရားရဲ့ညံတော်ကြီးဟာပဋ္ဌာန်းကျမ်းဆင်ခြင်သုံးသပ်လိုက်တဲ့အခါမှာ ပဋ္ဌာန်းကျမ်းကြီးကလည်းကျယ်ညံတော်ကြီးကလည်းချီအဝင်ခွင့်ကြဖြစ်ပြီးတော့ပိတိတွေဖြစ်လာလိုက်တာဖြစ်လာတဲ့ပိတိစိတ်ဆွမ်းအားတွေကထုတ်လုပ်လိုက်တဲ့ယုတ်ဟာအလွန်စင်ကြယ်တန့်ရှင်းလာပြီးခန္ဓာကိုယ်ကဖိတ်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 နဲ့ရောင်ကြီးတော်တွေထွက်လာတယ်လို့တည်းလို့ပြောတာနော်အဘိဓမ္မာ 9 ကျမ်းဆင်ခြင်သုံးသပ်တဲ့ယရဏကရတတ္တဟာယရဏစံကြောင်းတော်မှာနေထိုင်ရင်မြတ်စွာဘုရားအဘိဓမ္မာကျမ်းတွေကိုဆင်ခြင်သုံးသပ်ပြီး 9 မြောက်တဲ့အခါကျတော့မှဒီအဘိဓမ္မာတရားကိုခေါ်ကြခေါ်ကြတဲ့အထဲမှာအဘိဓမ္မာတရားထဲမှာတော့အကျယ်ဝန်းဆုံးအခက်ခဲဆုံးနည်းနည်းဆုံးလို့ပြောတဲ့ပဋ္ဌာန်းကျမ်းကိုနောက်ဆုံးမှခေါ်ကြတော့မူခဲ့တယ်အနန္တနယသမန္တပဋ္ဌာနာနီးတွေကလည်းဆုံးစားမရှိအောင်နီးမျိုးစုံနဲ့ဟောဒီပဋ္ဌာန်းကျမ်းကြီးကိုမြတ်စွာဘုရားသခင်ကိုရောမြတ်ဟာ နီးမျိုးစုံနဲ့ခွဲချမ်းစိတ်ချပြီးတော့ဟောလိုက်တာမဆုံးနိုင်လောက်အောင်ကျေဝန်းများပြလာတယ်ပေါ့ဒါဝိဒ္ဓနတ်ပြည်မှာတက်ပြီးတော့ဟောတဲ့ပဋ္ဌာန်းကျမ်းကြီးကအခုဒီကနေ့လူပြည်မှာမှတ်တမ်းတင်ထားတဲ့ပဋ္ဌာန်းကျမ်းနဲ့ရောင်များစွာကျေဝန်းတယ်လို့ဆိုတာလူပြည်မှာရှိတဲ့ပဋ္ဌာန်းကျမ်းကရှင်သာရိပုတ္တရာမထေရမြတ် စီစဉ်ပြီးတော့ထားတဲ့အချင်းမြတာဖြစ်တဲ့ပဋ္ဌာန်းကျမ်းပဲဖြစ်တယ်။ဒါကြောင့်မို့အဘိဓမ္မေဝါစနာမေခေါ်သာရိပုတ္တထေရပဗောတဲ့လူပြည်လူလောကမှာဟောဒီအဘိဓမ္မာကျမ်းတွေရဲ့အစင်ဟာအဘိဓမ္မာကျမ်းတွေစီရင်ထားပုံဟာရှင်သာရိပုတ္တရာမထေရရဲ့စီရင်ချက်တွေဖြစ်တယ်ရှင်သာရိပုတ္တရာကစတင်လာတယ်လို့ဒီလိုဆိုတာ ดาวฤดามาฮ้อတဲ့တရားဆိုရင်ဒီတဲ့မကကျယ်ဝန်းများပြလာတယ်လို့ဒီလိုမှတ်ယူကြရမှာပဋ္ဌာန်းကျမ်းကြီးရဲ့ကျယ်ဝန်းနည်းနည်းပုံကိုသင်ကြားသူတိုင်းဟာအကဲခတ်မိကြပါတယ်ပဋ္ဌာန်းကျမ်းကြီးကိုရှေးတုန်းကတည်းကသာသနာတော်မှာနေထိုင်ကြတဲ့ပရိယပฏิပတ်ချင်းချင်ကြုတ်ကိုအထုတ်နေကြတဲ့ဆရာတော်တန်ဃာတော်တွေဟာပဋ္ဌာန်းကျမ်းကို
Lila jare, the yu jare. Patanjani ye, jewon mu, nene mu, kake mu digu. Then that bogurai, dija. Diho junga. Mahadeva tata mate, sorashi. Kati kamiya deva tata lula kor. Eri mahadeva tata matea. Diho junga ne bido. Any other motor agu, chappi. Any other nangan bodakaya, mahabodi gu. Shiko buza wo so bido. Tokeka lit demo si bido. Twake se. Pelagiu mien to sena senya mirado. Oh, depending ye had do ye si to so. Emadamache biolare. Pelagi vala. Lilo Nidiga never Jacoman Lily. Penlerema, Lilo Nidi, Pong Bido. Ever done Jima and Lilo Nidi, Jin Ned Nid. Yes, it is so. Masona, she did Penlevy and you, Chi and Adebido, Pado Santa Midos. Yes, of your Hoja or Muget, but Tanjan Nid, say Tama, don't mention me at option. เป็นเลยยินยี่ก็เจอแล้วเจอได้เนเลนเนี่ยเตะตลอดเป็นเลยสรว่าหัวกันดิบกันชินနိုင်ได้เลยพออเนสรแล้วเว้ยอไตตาตะคู่อย่าပြောလို့ရသေးတယ်เป็นเลยจ้ําပြေสรว่าရှိသေးတယ်ညစောပြန်ဟောထားတယ်ပဋ္ဌာန်းจ้ําကြီးကြတော့ဒီလိုအကန့်တကူမရှိနိုင်တော့အောင်เจလဲเจเนเลนเนี่ยပါပြီတယ်ညာနဲ့စေစားပြီးတော့ကြီးလိုက်တဲ့အခါ ပင်လေကြီးမှာလိုင်းလုံးတွေရှိတယ်လို့ပဋ္ဌာန်းကျမ်းကြီးမှာလည်းပဲအမတန်များပြားလာတဲ့နီးနီးရတွေရှိတယ်လို့ဆိုတာကိုပင်လေကြီးကိုကြည်ရင်ကြည်ရင်နဲ့ပဋ္ဌာန်းကျမ်းကြီးကိုဆင်ញင်လိုက်တာပီတိတွေဖြစ်လာ။အော်ပင်လေတဲ့ကျဲတဲ့ပဋ္ဌာန်းကျမ်းကြီးပါလားဆိုပြီးတော့မြတ်စွာဘုရားရဲ့ညံတော်ကြီးကိုပဋ္ဌာန်းဒေသနာတော်ကြီးနဲ့မြတ်စွာဘုရားရဲ့ညံတော်ကြီးကိုမှန်းဆချီညိုရင်းပီတိ
ကျင့်စဉ်ရင်လိုက်တဲ့အခါသို့မဟုတ်ပီတိကိုခွာပြီးတော့ဝိပဿနာကျင့်စဉ်ကိုကျင့်နေကြအတိုင်းဆင်ခြင်သုံးသပ်လိုက်တဲ့အခါမှာရဟန္တာဖြစ်သွားတယ်လို့ဒီလိုဆိုတာပေါ့အဲ့တော့ပဋ္ဌာန်းကျမ်းကြီးရဲ့ကျယ်ဝန်းနဲ့နဲ့မှုကိုဆင်ခြင်စဉ်းစားမိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာပီတိဖြစ်မိကြမှာပါ။အော်ဒါတော့အောဝေကောင်းလာတဲ့နိစနစ်တွေ ਨੇ မြတ်စွာဘုရားဟောထားခဲ့တယ်မြတ်စွာဘုရားရဲ့ဉာဏ်တော်ကြီးဟာအနောအံကမမှာပါလားဒေသနာတော်ကိုကြည်ရင်မြတ်စွာဘုရားရဲ့ဉာဏ်တော်ကိုမှန်းဆကြည်ညိုနိုင်ကြတယ်အေးဒီနေရာမှာပဋ္ဌာနလို့ဆိုတယ်ဗမာပြည်မှာတော့ဘာသာမပြောင်းမဲနဲ့ပဋ္ဌာနဆိုတဲ့စကားလုံးကိုပဋ္ဌာန်းလို့ပဲဒီလိုဘာသာပြန်ပြီးတော့ခေါ်နေကြတယ် အဲ့တော့ပဋ္ဌာနရဲ့အဓိပ္ပာယ်ကဘာလဲ? Literal meaning ကိုသိဖို့လိုတာပေါ့။ပတ်ဆိုတာမျိုးစုံအမျိုးမျိုးလို့အဓိပ္ပာယ်ရတယ်။ပရဲ့အဓိပ္ပာယ်ကမျိုးမျိုးလို့အဓိပ္ပာယ်ရတယ်။ဌာနကအကြောင်းတရားတွေ။အမျိုးမျိုးသောအကြောင်းတရားတွေကြောင့်စုပေါင်းပြီးတော့အကျိုးတရားတွေကိုထုတ်လုပ်နေပုံကို အကြောင်းအမျိုးမျိုးကိုရှင်းလင်းပြတဲ့ဒေသနာတော်ကြီးကိုပဋ္ဌာနလို့ဒီလိုနာမည်ပေးတာเนาะဒါအဓိပ္ပာယ်တနည်းအားဖြင့်ဖွင့်ဆိုတာနောက်တနည်းကပဋ္ဌာနဆိုတဲ့စကားလုံးကိုခွဲခြားစိတ်ဖြာကြည့်ရှုခြင်းဆိုတဲ့အဓိပ္ပာယ်ရဝိပဿနာထာမြတ်စွာဘုရားအရာခတ်သိန်းကိုခွဲခြားစိတ်ဖြာပြီးတော့ဟောကြားလေးရှိတယ် တမ္မပုဂ္ဂိုလ်တွေကကြည့်လိုက်မယ်ဆိုရင်တစ်ခုလိုပဲမြင်ရတယ်။ဘာဖြစ်လို့လဲဆိုတော့ခွဲခြားစိတ်ဖြာနိုင်စွာမရှိဘူး။ဒီသိဗ္ဗံပညာရှင်တွေတမ္မပုဂ္ဂိုလ်တွေကကြည့်ပေါ့။ရေလို့ပဲသိတယ်။သိဗ္ဗံပညာရှင်တွေကြတော့ဘာလို့ H2O လို့ပြောကြတယ်။ဟောရေထဲမှာဖွဲ့စည်းထားတဲ့အရာနှစ်ခုကိုသိတယ်သူတို့။ဒါစမ်းသပ်ကြည့်လို့သိတယ်နော်။ Yesura, Shiku, about Unity of Eight Material Quality.
ရုပ်ရှိခုတို့ရဲ့အပေါင်းကိုရေလို့ခေါ်တာသူတို့ကနှစ်မျိုးသုံးမျိုးပဲတွေ့တယ် H2 ဆိုတော့အထက်ကလာရုပ်ရှိခုလို့ခေါ်တဲ့ယူနီတီအော့အဲ့မတီးရီယယ်ခေါ်တယ်ဒီအဲ့ဒီရှိခုပေါင်းထားတာကိုရေလို့ပြောတာဟောပထမ်းဆိုတဲ့ဒီအဘိဓမ္မာဒေသနာတော်တွေဟာဒီလိုအရာခတ်သိန်းကိုသဘာဝတရားတွေကိုခွဲခြားစိတ်ဖြာပြီးတော့မြင်နေရှိတယ်ခွဲခြားစိတ်ဖြာပြီးတော့ဟောတယ်ဒါကြောင့်မလို့ပဋ္ဌာနဆိုတာကြတော့မြတ်စွာဘုရားကအကြောင်းတရားတွေနဲ့အကျိုးတရားတွေဟာဘယ်လိုဆက်သွယ်ပြီးတော့ အကြောင်းတရားတွေကအကျိုးတရားတွေကိုဘယ်လိုပံ့ပိုးထားတယ်ဘယ်လိုဖြစ်စေတယ်ဘယ်လိုတည်ထောင်အောင်ထောက်ပံ့ကူညီနေတယ်ဆိုတဲ့သဘာဝတွေကိုရှင်းပြတယ်တကယ်တော့ကြည့်မယ်ဆိုလို့ရှိရင်မြတ်စွာဘုရားကရှင်းပြတာတတ္တလောကကြီးအကြောင်းနဲ့ဩဃာတလောကကြီးအကြောင်းရှင်းပြတာပါတတ္တဝါအလုံးဟာဟောဒီ ပထမ်း24ပစ္စည်းတည်းအကြောင်းတရားတွေအကျိုးတရားတွေနဲ့နေစဉ်နေနေကြတာကိုယ်ကတတိမထားမိဘူးပေါ့ဒါကြောင့်မို့လို့အလုံးရဲ့ဒေလီလိုက်ပါ24နာရီပါ24ပစ္စည်းနဲ့နေနေကြတာလို့ပြောလို့ရတယ်ပေါ့24ပစ္စည်းရဲ့ထောက်ပံ့တဲ့လူတွေက24လေးနာရီမှတက်ရှင်နေကြ24ပစ္စည်းရဲ့ထောက်ပံ့ခင်းပြီးတော့အသက်ရှင်တာမရှိဘူး24မျိုးတဲ့အထောက်ပံ့ပေးနိုင်တာမဟုတ်ဘူးတဲ့တမျိုးတမျိုးဆိုရင်အကြောင်းပေါင်းမြောက်များစွာထောက်ပံ့ပြီးတော့သွားတာအဲ့ဒီအကြောင်းတွေကိုနီးမျိုးစုံအောင်အကြောင်းနဲ့အကျိုးတွေဆက်သွယ်မှုသဘာဝတရားတွေကိုရှင်းပြတာဟာဒါပဋ္ဌာနပဲ အဲ့ဒီပဋ္ဌာန်းလို့ဆိုတဲ့ပဋ္ဌာန်းကျမ်းကြီးကရှင်းပြတော့မယ်ဆိုတော့မြတ်စွာဘုရားကခေါင်းစည်းလေး24ခုပေးထားတယ်အားလုံးသိတဲ့အတိုင်ဟေတုပစ္စယောအာရမဏပစ္စယောအဓိပတိပစ္စယောဆိုခေါင်းစည်း24နဲ့လေးမျိုးပေးထားပစ္စယလို့သုံးတဲ့စကားလုံးကဘာလို့ဆိုရင်ဖြစ်ပေါ်အောင်အကျိုးပြုတယ်သို့မဟုတ် ဖြစ်ပေါ်လာတဲ့အရာကိုယက်တိနေအောင်အကျိုးပြုတယ်အဲ့ဒီအကြောင်းတရားကိုဆုံးလို့အဲ့ဒါကိုဂျေဇုပြုတယ်လို့ခေါ်ကြတယ်ကျွန်တော်ကိုဂျေဇုပြုပြီးဗာလိပေးစာမှာဆိုအခုလုတ်ပေးတာပဲလေဂျေဇုပြုတယ်ဆိုတာအဲ့ဒီပစ္စယောဥပကာရကောဂျေဇုပြုတယ်ဆိုတဲ့စကားလုံးကနေလာတာလေ အဲ့တော့ဂျေဇုပြုတယ်ဆိုတာအကြောင်းတရားတွေမရှိသေးတာကိုရှိအောင်လုပ်ပေးတယ်ဒါတစ်ခုရှိပြီးသားကို maintenance လုပ်တယ်ရတ်တက်နေအောင်လုပ်ထားပေးတယ်ဟုတ်ဒီနှစ်ခုဟာပစ္စယရဲ့အတိတ်ဘက်ကဖြစ်စေတယ်တည်ထမ်းစေတယ်အဲ့ဒါကိုဂျေဇုပြုတယ်လို့ခေါ်တယ်ရှေးပိုင်းကဂျေဇုပြုဖို့ဂျေဇုပြုနီး 24ပစ္စည်းမှာရှေ့ကနေခေါ်သွားသေးတယ်ဟေတုပစ္စယောဟေတုဆိုတဲ့အတိဗေကတော့သူကဒီပြနေရာမှာဟေတုဆိုတာအကြောင်းတရားလို့ပဲသာမန်ရတယ်ဒီနေရာမှာသာမန်အကြောင်းတရားမဟုတ်ဘူးသူကခိုင်မြဲစေတတ်တဲ့အကြောင်းတရားဆက်လက်ရှင်သန်းနေအောင်ထောက်ပံ့ပေးတဲ့အကြောင်းတရား ဖြစ်ပေါ်စေပြီးဆက်လက်ရှင်သန်းနေအောင်ထောက်ပံ့ပေးတဲ့သဘာဝတရားကိုဟေတုလို့ခေါ်တယ်အာရမဏဆိုတာစိတ်ရဲ့ပျော်မွေ့ရာစိတ်ရဲ့ဖြစ်ပေါ်ရာအကြောင်းတရားတွေအာယုံအကြောင်းတရားတွေအဓိပတိဆိုတာကြတော့ဖြစ်ပေါ်လာတဲ့စိတ်ကိုနှွမ်းမိုးထားနိုင်တဲ့သဘာဝတရားကိုပြောတာအနန္တရရောတမနန္တရရောဆိုတာ ရှေ့စိတ်နဲ့နောက်စိတ်ရှေ့ပိုင်းမှာဖြစ်တဲ့နန္တရားနဲ့နောက်ပိုင်းမှာဖြစ်တဲ့နန္တရားတွေရဲ့အကြာမှာဘာမှအခြားအကွက်မရှိပဲနဲ့ရှေ့တရားကနောက်တရားကိုကျေစုပြုတဲ့သဘောကိုပြောတယ်အဲ့လို 24 ပစ္စည်းမှာ
Saya saya tu bawa dia ni ni biasa biasa. Nasib lembu lo. Jesus biu bom, Jesus biu ni. Nasib ni lembu. Kongsi le cuma biru biasa biasa. Biri, biri le kaca rama. Adesai dekusi dekusi ho. Eri tiba. Abi le macam tengah hajama. Nasib lembu sih lo. Jenchong lai lo sih ni. Aramana bisi. Kamma bisi, upanidaya bisi, athi bisi ilu. Aramana, upanidaya, kamma, athi. Eri le bisi re ma, saya saya bisi re aloha. Chongwen dwarwe, including che dwarwe bo. Nasa le bisi wo chongbyo ye no, le miu ne chongbyo lo ya re lo, so biro. Abhira matha te nga jama bjata rashi re. พอยืดดีนั่นแสดงลิบิซิโอลิบิซิชงเบียวเรนนี่เจ็บปูวีโรนั่นถ้าชงเบียวโลยาออมมาลาโลเซนซาบีโรจีไลเนี่ยขาดจ้าถ้าชงโลยาดีเรสุระดุยาถ้าบีโรกันโลชงมาโลส่วนอัตินเนนัตินักคู่เรอโกงเวนตัวไหนเนี่ยนั่นแสดงลิบิซิอาอัติมิโอซาสุระจาวเดียเนจูเดียนักคู่จะลงชินีไคมาทาวกูบิวเรเชสุบิวเร เอร่าอธิมิโอซาลูกคอร์อาจารย์เดียกันเลยสิ่งนี้ใครพี่ยามเอจูเดียกันเลยสิ่งนี้ใครพี่ยามเอริสิ่งนี้ใครมาเจสุบิวระอธิบิสิเลยนัตถิบิสิสุระมาสิโรเรนเอามาเจสุบิวระตัวสิ่งนี้ใครมาเจสุมาบิวอาจารย์เดียกันลงว่าชงยิ่งตัวเรามาอาจูเดียปอลาระฮอดานัตถิเอร่าอธิโอสุเนนัตถิโอสุนักคู่เวชีเร อ่ะทับไปแล้วชงไล่ไปสิที่อันที่นัดที่สุดอ่ะที่เป็นเนี่ยมาส่วนเนาะฟลูโซบิกเกตทามเนี่ยตามันสีเดมสีบุษราไม่เข้าไปเนี่ยที่นั่นเลยเป็นสีมาเลยเว้ยยังสอบยาอันที่นัดที่ลูทับไปแล้วฮอทาระฮะอายุวาระเยี่ยนเนี่ยประเดี๋ยวเราเชื่อฮอริอันที่นัดที่สุดจะกลับลงนักคู่กับพาวูดีวิโรบิโอระดงสออันที่สุดอ่ะทาวราสีนี่เดอสีกูอันที่ นั่นที่สุดละทาวราสีนี่ดำมโหฬารนั่นที่ที่ดูว่าเปล่าละเขาที่วาราเยียมาสโลชินตัวบ้านเนี่ยสัสสบีเปล่าลงสุดอัตที่สุดละอัตตาลุสุเรเชมิยูซาเจคลีดักคุดูเรียดัชิตาดวาริเรมาโซลสุเรอัตตาสุเร ใครมีเรื่องอะไรหาทาวราสีเรื่องอยู่ซาระอาทิทาวราไม่ใช่บูชิบีน่าจะรับเจ้าตัวเราไปปีนี้เราไปร้องมาปอมลาเราบูทาวราไม่ใช่เราบูสุเรอยู่ซาระคือว่านาทีอาทิสุระตัตตาวาราอยู่ยิ่งยมีเราเปล่าเลยนาทีสุระอุศิราวาราอยู่ยิ่งยมีเราเลยถ้าก็อยู่ซาเยียเนี่ยปัตตเดอาทินาที ประธานมาลาเรอที่นาทีกันที่เดิมเขาอ๋ออาทิตย์สุดีมาจ้องเดียวอยู่จูเดียวอยู่นักคู่จะลงชีนี่เลยใครมาจ้องเดียวจูเดียวกูเจสุบิวเลยนาทีสุดาเราไม่ใช่เรามาเจสุบิวเลยหรอที่ตัววันนักคู่ก็จะมาตัดทับบ่ในเส้นลิบิซิโกจินชงในโลกนี้ฮอร์นี่นั่นมีอะไรมาอารมณ์เวียนวานไหนเนาะ แกก็มีดีนี่ปีนั้นเดี๋ยวพี่อ่ะผมยิ่งเหตุผลพิเศษจะเอาเปล่าอารมณ์เดียวเช่นกันตัวเราจะเป็นแต่ตัวปัจจังกูยุดได้ปกติแต่เราไม่เอาไปอายุเจนเนี่ยยุดได้สุดาเราะยุดได้ปกติไรมาไปตีไปตัวเราบางการเนี่ยอายุเจนเนี่ยยุดพูดเราดูอะไรเปล่าเนาะยุดได้สุดาเนี่ยมาแต่ช่วงอันนี้เกินเราสูบีเราหยุดทัศน์ สิบวันเดียวสุดาหยุดทันสิอันนี้กินยังรู้สุดาเลยลุยสันดาบสิบวันเดียวเช่นนี้สุดาเลยลุยสันดาบลุยสันดาบมีบ่อยประธานเจ้าหนี้กูปูโซจันลุยหยุดเดียวสุดาปกุเลยสีกางชินัยเนี่ยบ่ดูที่มีมีมาบีมาทักราเซียยี่ดีกับพี่โอเกเรเอริสกาหามีมาลุยมีรีดีเนจ่า
ဒီနေ့တစ်ချိန်ကျတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားတော်ကြီးတွေကွဲပြောက်သွားလိမ့်မယ်ကွဲပြောက်တဲ့အခါမှာအဘိဓမ္မာတရားကအစပြီးကွဲလိမ့်မယ်အဲ့ဒီအဘိဓမ္မာခေါင်းကြမ်းမှာလည်းပဋ္ဌာန်းကြမ်းကြီးကအစကွဲမယ်ဆိုတော့မကွဲအောင်ပဋ္ဌာန်းဝဲတွေလုပ်ပြီး20အတ္တမစဲရွတ်နေတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ရည်ရွယ်ချက်ကတော့အဲ့တော့ရွတ်တဲ့ပုဂ္ဂိုလ်က
အဘိဓမ္မာတရေဇေဝိလိုင်းကူထဲမှာယဟန်တော်တွေအဘိဓမ္မာတရေဇေနေကြတယ်အဘိဓမ္မာတရားရဲ့အတိတ်အနဲ့အလေးအနဲ့ကိုမသိတဲ့အတိတ်ဘယ်ကိုနားမလဲတဲ့လင်းတို့သားငါးရာဟာအဘိဓမ္မာတရားတန်တွေကိုကြားရင်ကနေပြီးတော့စိတ်ချနေမှုရတယ်အဲ့ဒီကောင်းမှုကြောင့်ခေါရမမြတ်စွာဘုရားလက်ထက်မှာအမျိုးကောင်းသားငါးရာလာဖြစ်ပြီးတော့ရှင်သာရိပုတ္တရာထံကအဘိဓမ္မာတပည့်တွေ ပထမဆုံးအဘိဓမ္မာခုနှစ်ကျမ်းကိုသင်ခွင့်ရတဲ့ယဟန်ငါးရာလာဖြစ်လာတဲ့ဆိုတဲ့စတိုရီကိုလည်းပဲပမာတွေတော်တော်များများသိထားကြတယ်။တချို့ကလည်းအဲ့ဒီပဋ္ဌာန်းတန်ကလေးကြားလို့ရှိရင်လင်းတို့တွေအားကြပြီးတော့ပေါ့လေ။လင်းတို့သားလို့ဒီလိုများဖြစ်မလားလို့။အဲ့တော့အဲ့ဒီလောက်လေးတွေမလုပ်ပါနဲ့။နော်လင်းတို့ဆိုတာတရိษံပဲ။ကိုကတရိษံအဆက်မှာမဟုတ်ပဲ။ အဲ့တော့ရွရွရွထာမျိုးမဟုတ်ဘဲနဲ့အဓိပ္ပာယ်နားလည်လိုက်မယ်ဆိုရင်ပိုမကောင်းဘူးပိုကောင်းတာပေါ့အဓိပ္ပာယ်နားလည်မယ်ဆိုရင်ပိုမကောင်းဘူးလားကောင်းတယ်ဒါကြောင့်မို့လို့အဓိပ္ပာယ်နားလည်အောင်ကြိုးစားလို့မှရှိမယ်ဆိုလို့ရှင်အန္တရာယ်ကင်းဖို့ရွထာလို့စီးပွားတက်ဖို့ရွထာလို့ဆိုတာမဟုတ်တော့ဘူးသူကအန္တရာယ်ကင်းတယ်ဆိုတာအချားနည်းတွေအန္တရာယ်ကင်းတာဒါပြင်ပဋ္ဌာန်းကျမ်းရွလို့
ka nagaya re tadan shi de nat de shi de shi lo ai nat de ga e phaya let the dong wa nga nagaya re atan myo khu ja de so pi lo tharu wa la na chin na ma po ai lo de go ji de nat ga la na lo shin khona dong ga anao she pe chin de ho di nat so ri ba ri ga khwet pye kon na po tu wa tu ho an ye kin twa da po de lo le shi da po no Cooking my Luigi Lara's way. Pierre the Lobo, no? Send me that shit, darling. And I'll away. The goji did not in La Luci, eh? And now she's a page in it. Power unnate it. Nasuri, Namesari, a pair daughter, Ajaro, Annie Kenna, Diluro, Annie Kenna. တော့ကိုလုံးတဲ့အလုပ်ကမကောင်းတဲ့အလုပ်ကိုလုပ်ပြီးတော့ဟိတုပစ္စည်းရောနဲ့ကာကွယ်ရင်တော့လည်းတိတ်တော့မဟုတ်လောက်ဘူးမန္တန်သဘောမျိုးလို့ယူဆပြီးတော့ရွေ့ရင်တော့လည်းတိတ်တော့မကောင်းဘူးပေါ့အဲ့တော့ရွတ်တယ်ဆိုတာရည်ရွယ်ချက်မှန်မှန်နဲ့ရွတ်မှကုသိုလ်လေးရမယ်ပေါ့နော်တကယ်စဉ်းစားဆင်ခြင်ပြီးတော့ရွတ်မယ်ဆိုလို့ရှိရင်ပဋ္ဌာန်းရွေ့ရင်ရွေ့ရင်မြတ်စွာဘုရားရဲ့ဉ
ကျောင်းညီညွတ်ရင်အကျောင်းညီညွတ်ရင်အကျွန်တော်နေပြင်ကလာခဲ့ပါမယ်အကျောင်းညီညွတ်ရင်ဟုတ်အကျောင်းဆိုတာညီညွတ်မှာဖြစ်တာအဲ့ဒီအကျောင်းတွေကိုနားလည်လို့ရှိရင်အကျောင်းကိုညီညွတ်အောင်ဖန်တီးလို့ရတယ်ကြည်လေလူဖန်တီးလို့ရတာအကျောင်းညီညွတ်အောင်ဘယ်လိုလုပ်တော့ဆိုရင်မျိုးစေ့လေးတစ်စီးကအပင်ပေါက်စေခြင်းလို့ရှိရင်အကျောင်းညီညွတ်အောင်လုပ်ပေးလိုက်တယ်မြေထဲမှာချစိုက်ရေလေးလောင်းပေးတာ
lube, but Tandiarori at the Bawa would be la Lucy. Go say to him a chipolare, a chini, yaya, paja, chit, sura, nani the boba. Chilla Lucy, oh, di jongyo chinida, who di jongo pella and di jo machido, bo. Go Malogenet, a jury who trendy, saying, Mamma Malogenet, Johnny Addy, she needed.
Eri melujen ni jauh ni hari u, pelai dah ni ribai ni melujen ni juri ni jauh tua mah. Oh, ngam melujen ni jauh ni hari maya u belur, ngam melujen siapa kau ni? Juri hari u siapa si rade? Jauh ni hari masih dewu so ha curam beya mah bo. Eri jauh ni hari u curam beya dah ni ribai ni, kulujen ni juri hari ya lah mah ni. Jadi loka ni mah deja senai, ayah kata ha jauh ni juri be. Jangan ni ya soal loka mahmasiu. Ya soal biaya dia lori halnya, jangan juga dia tak halu. Pertama tu cikak abis, ya soal biaya tu kengkurum ya kat tersaliba hal. Tersaliba surat cili, terukah surat. Loka itu ya soal biaya terukah lu nama dalai. Mabilu doka lu nama darah rosu, senya lu doka lu biara mahupu. Di tempat canda rari lepah, no? Mabilu doka lu nama darah itu lelu sen. Jusura cina saya makamu kaga, kuthenya dai bama masihu. Eri tebe ne kor, doka ya tebe. Ju cina saya makau ne bieng kah bama masihu, kuthenya ada kuwa mahupu lu biara. How dale? Juri cendiri rana ya, ada cara siapa? Kuda nanggu kau tuh biro ngalu cendiri, dikeroh ngasu rapiya siapa le bahama masih? Piya siapa masih di itu cina siapa makau? Eri segala unnya ya bangsa biro doka lu korang. Ero doka sura, cawan yang pilih lari, juri hari alung uji nyom biro biasa dia korang. Eri doka mah saya jauh dia doka temuri ya. Terus aliba mah, jika afian tenagu hore, tuh, nabi dah bagiya tau macamor. Doka temuri ya, perasa tu baca hore, macam. Tanah tadi thasa cedeku, no? Tenaga sura jika berada kau senda bido hore. Tenaga dah doka temuri ya, awis aru ga doka temuri ya, mahu pulu biarlah biarlah. Sehingga jo, lucu je sama kau ni. Tanda yang ada macam si bola ni, jo dia ada itu, terlalu tamhan demi ha, doka temuri ada itu baru, terlalu nahl ya. Erom ya so biar dia ada di tiga lima mah doka ni doka temuri aku hokrega, cawan dia ni jo dia hokre so tinsar. Shintari Buddha Mathe Miyaka Puravada Tadhanaro Miyajigu Puravada Mapshikhenga Tadhanaro Re Vemalagenga Tinsaya Seyajiye Parabhai Tadhanamatuga Parthamadha Vembiro Lela Parabhai Ipshinen Nere Tuvarari Lela Yenga Nebiro Nidhara Mashivu Sura Tilu Anita rasir dia tu selesai siapa ini dah. Nau semua pesawa gigi ngabarai ka angesum cete se ada si ne tweet. Orang yang orang jenuh biar bahasa dia jauh ne jauh biar apa. Jadi mah hidup bapa mah tidak hidup untuk tangan dor. Jauh jauh sila de jodi hari si de. Eri jodi hari jauh umya sabya hawa ne so. Doka ne doka tu muriya hore lu biar lah. Telus sulu lah. Kalau di laut kali pialai jalan itu nyampuan doa, laut itu puan doa lah sih. Mayu ni le usari lawak kian doa le, tandaya lawak kian doa. Era gua bersalub jalan jadi wisike sa kuat doa le pialah. Po, thoda macam je desura. Era jadi wisike sa kian doa le. Era biasa biaya wara di jauh ne jauh senjara le wara. Eri desa lima gue, je cebiro pialai dia kajarot desa tu mubad, cebiro je cebai dah, je doka tu muriya ga, weza doka ga tengkara, weza bisya tengkara, doka ni doka tu muriya, eri pan, tengkara bisya wenya na, tengkara ga doka tu muriya, wenya na ga doka supi, deh, jauh ni aju. Perasaan tu bangga bahasa luar orang tu solusi. Cawan ni acuh di, daku ni daku sesat ni deh. Kita jumpo dependent origination.
ခုနဲ့တခုမိတိနေတယ်ကင်းကွာလွတ်လပ်နေတာမဟုတ်ဘူးပရိသတ်သဘောပတ်ကိုပတိစ္ဆာဆိုတာအကြောင်းတစ်ခုကိုအကြောင်းပြုပြီးတော့မှသမုပ္ပါဒဖြစ်စေတယ်လို့ဒီလိုဆိုလို့အကြောင်းဒီပင်လည်းအကြောင်းတစ်ခုရှိရသေးတယ်ဒါကြောင့်မို့လို့ဘုရားတရားတော်ရအကြောင်းမဲ့အကြောင်းဆိုတာမရှိဘူးအကြောင်းမဲ့ဆိုတာမရှိဘူး first cause မရှိဘူး causeless cause မရှိဘူးလို့ဆိုလို့ တခြားဝါဒတွေမှာအရာရာဟိုသာဝရဘုရားကဖန်ဆင်းတယ်လို့ပြောမယ်ဆိုရင်သာဝရဘုရားကြတော့ဘယ်သူဖန်ဆင်းတာတုံးဆိုမရှိတော့အဲ့ဒါ costless လို့ခေါ်တယ် အပြန်အလှန်ဆက်သွယ်ပြီးတော့နေကြတယ်တဲ့ပြန်လှန်ဆက်သွယ်ပြီးတော့နေကြတယ်အကြောင်းကလည်းအကျိုးဖြစ်သွားတာပဲအကျိုးကလည်းအကြောင်းဖြစ်သွားတာပဲဆောင်ရွက်မှုကိုကြည့်ပြီးတော့ပြောတာဒါလည်းဟုတ်တာပဲလေကဲလောကမှာလူတွေကိုကြည့်လိုက်ပေါ့အမှန်အပြင်ပြောမယ်ဆိုရင်အမေနဲ့သားသမီးပဲပြောအောင်အမေကသူကအမြဲတမ်းအမေဘက်ကနေတာဟုတ်ကဲ့သူ့လည်းအမေရှိတယ်လေ သူ့အမေနဲ့ပြောမယ်ဆိုရင်သူကသမီးပဲဖြစ်တယ်အမေမဖြစ်ဘူးဟုတ်တယ်မဟုတ်လားသူ့ကိုအမေလို့ခေါ်တာကသူသားသမီးဘက်ကနေကြည့်တာသူ့ရဲ့အမေဘက်ကနေကြည့်မယ်ဆိုလို့ရှိရင်သူကသမီးလေဟောသူသားသမီးဘက်ကကြည့်မှသူကအမေဖြစ်တယ်ထို့တူပဲအကြောင်းနဲ့အကျိုးဆိုတာအဲ့ဒါလို့သွားနေတာလို့ပြောတာအကြောင်းဘက်ကနေကြည့်လိုက်တဲ့အခါအကျိုးလို့ခေါ်တယ်အကျိုးဘက်ကနေကြည့်လိုက်ရင်အကြောင်းလို့ခေါ်ပြန်
ပရိသတ်သမုပ္ပါဒ်ကိုတခါအကျဲ့ချဲ့ပြီးတော့ဟောလိုက်တဲ့အခါပရိသတ်သမုပ္ပါဒ်ကများစွာဘုရားဟောတယ်အကြောင်းတရားရဲ့အကျိုးတရားရဲ့အကြောင်းတရားရဲ့အကျိုးတရားရဲ့ဟောဒီနှစ်ခုတည်းပဲဟောသွားတယ်ပဋ္ဌာန်းဆိုတဲ့အခါကျတဲ့ပဋ္ဌာန်းတရားတော်ကြီးကျတော့အဲ့ဒါလို့မဟုတ်တော့အကြောင်းတရားကိုလည်းထုတ်ပြတယ်အကျိုးတရားကိုလည်းထုတ်ပြတယ်အဲ့ဒီအကြောင်းတရားကနေပြီးတော့ဒီအကျိုးတရားကို ကျေစုပြုတဲ့အခါမှာဘယ်လိုစွမ်းရည်တတ္တိတွေအသုံးပြုရဲဆိုတာထုတ်ပြ။ဟောတခုပို့လာဒါပြောတာနော်။ပရိသတ်သမုပ္ပါဒ်ကအကြောင်းတရားနဲ့အကျိုးတရားနှစ်ခုတည်းတင်ရှင်းပြတယ်။ပဋ္ဌာန်းကြတော့အကြောင်းတရားကိုလည်းရှင်းပြတယ်ထို့အကြောင်းတရားကထုတ်လုပ်လိုက်တဲ့သို့မဟုတ်ဒီစေတဲ့အကျိုးတရားကိုလည်းထုတ်ပြတယ်။အဲ့ဒါလို့ဖြစ်စေဒီစေတတ်တဲ့အကြောင်းတရားရဲ့စွမ်းရည်တတ္တိကိုလည်းထုတ်ပြတ
ကျောင်းတရားမှာဆိုင်ရာတတ္တိလေးတွေမရှိဘဲနဲ့သူကအကျိုးတရားတစ်ခုကိုမဖြစ်စေနဲ့တတ္တိဆိုတာစွမ်းနိုင်တဲ့ အဲ့တော့ပဋ္ဌာန်းကြတော့ရသော်ပြပြီးပြီဆိုဆိုဟောလိုက်တယ်အကြောင်းတရားကိုလည်းဟောတယ်အကျိုးတရားကိုလည်းဟောတယ်အကြောင်းတရားရဲ့တတ္တိကိုလည်းဟောတယ်ဆိုသုံးမျိုးဟောထားတာအဲ့ဒါကြောင့်မို့လို့စွမ်းရည်တတ္တိတွေရဲ့နာမည်အနေနဲ့24ပစ္စည်းကိုမြတ်စွာဘုရားအသုံးပြုတယ်ဟေတုပစ္စယောအာရမဏပစ္စယောအသုံးပြုတယ်အသုံးပြုဖို့သူပြုနေအကြောင်းတရားရဲ့စွမ်းရည်တတ္တိတွေကိုထုတ်ဖို့ပြီးတော့ဟောထားတာတဲ့ အဲ့တော့ပရိသတ်သမုပ္ပါဒ်တဲ့တစ်ချက်ပို့သွားတယ်ပဋ္ဌာန်းတရားကြီးကပို့ပြီးတော့ပြည့်စုံသွားတယ်ပရိသတ်သမုပ္ပါဒ်ကိုဖွင့်ဆိုတဲ့ရှင်မဘုဒ္ဓဂေါတအထက်ကရာဆရာကြီးကပရိသတ်သမုပ္ပါဒ်နဲ့ပဋ္ဌာန်းကိုရောပြီးတော့ဖွင့်ပြပရိသတ်သမုပ္ပါဒ်ကြီးတတ်တတ်ဆိုလို့ရှင်ပဋ္ဌာန်းမပါ အဲ့တော့ပရိသတ်သမုပ္ပါဒ်နဲ့ပဋ္ဌာန်းကိုတွဲပြလိုက်တဲ့အခါကျတော့ပို့ပြီးတော့နည်းနည်းလာတယ်ပေါ့ဒါကြောင့်မို့ဒီပရိသတ်သမုပ္ပါဒ်ကိုရှင်းပြဖို့ရကြတော့ရှင်မဘုရဂေါတတောင်မှာပဲသူကပင်လယ်ကြီးထဲမှာသူဟာ
มายัดနိုင်တယ်လို့ပဲအမတန်နဲ့တဲ့ပင်လေကြီးထဲမှာမယတ်နိုင်တယ်လို့ဒါရှင်ပြဖို့သူညာဟာအမတန်ကိုကြိုးစားရပါတယ်လို့ပြောတာเนาะအမတန်ကိုကြိုးစားရပါတယ်အမတန်ခက်ခဲပါဘာလို့လို့ဆိုပဋ္ဌာန်းကြီးကြီးပါထည့်ပြီးတော့ပြိဿဘုပ္ပတ်ထဲမှာထည့်ပြောတာသူပြောဖို့ပြောနေလေးอ่ะအဝိဇ္ဇာကနေပြီးသင်္ခါရကိုကျေစုပြုတယ်ဆိုတဲ့နေရာမှာ ဘာတတိကိုခြေစုပ်ပြုတယ်လဲဆိုတော့ပရိသတ်သမုပ္ပါမှာမပါဘူးပဋ္ဌာန်းကနေပြီးဆက်သွယ်ပြီးတော့ပြောလို့ရတယ်ဟောအဝိဇ္ဇာသည်သင်္ခါရကိုဖြစ်စေတယ်အဝိဇ္ဇာပစ္စယသင်္ခါရဆိုဘယ်လိုဆွမ်းရည်တတ္တိတွေမှာအဝိဇ္ဇာရှိတယ်လဲဘာကြောင့်သင်္ခါရကိုသူကအထောက်ကူပြုနိုင်တယ်လဲဆိုတယ်ဟောခြေစုပ်ပြုပုံခြေစုပ်ပြုနေတွေကိုမိတ္တရိမက်မှာအေးချာရှင်းပြီးတော့ဟောရေးထားတာရှိတယ်ပေါ့
พ่อยืดเดือดเลยอาจารย์นั้นน่าเลวอย่างเดียวสัตว์มือชี้ใจอ่ะประธานที่อารวาจิโกยุบพับปูโซนี่เรียบปกติเลยเว้ยยุบพับปูโซยังอายุยืนไหนอ่ะปาลีเลวผมว่าเนี่ยเราเยอะแยะไปหมดเนาะเหตุปิเศษที่เหตุตามยุทธการนั้นธรรมนั้น แต่ตมุทานานิสสรูปานังเหตุปิเสนะปิเสโอเหตุปิเสยะเจ้าชื่อยืนยันอายุยืนรู้ยากนะบ่ยศวิยาปัตมารงเหตุปิเสกุขอเรเหตุสะอะไรมาใบคลีเรียนแควจิละเหตุสะสกนองตะคุเหตุตามยุทธการนั้นธรรมนั้นแต่ตมุทานานิสสรูปานัง เอราลีกับปุสุตะคุเหตุปิเสนะสระปุสุตะคุปุคคลิตะคุปิเสโยนาสงฆ์นิโกะเอริมาสกายะคุแควจิไลเมสุเหตุลุโนมานิติเคสลุขอรับปะปัตมันดะโนมานิติเคสเนี่ยปะไลเดเหตุถ้าก็ปิเสโยพอปะ เหตุตามยุทธการนั้นธรรมนั้นตามธรรมุทานานิสสรูปานังลูกอ๋อตามรำพงเนี่ยพิจารณาที่ชนิดที่เคสลูกขอชนิดเคสเนี่ยพิจารณาสักลงอ่ะจุดเดียวพอพิจารณาเหตุปิเสนาลูกสุดาปิเสตติกูพอพิจารณาไปตรงไปสิจีบสุไปตรงไปแต่ปาลีกูยุบพัดเด็กปกุรีด้วยแต่เส้นสายลูกยาว แกเหตุลุสุระยามาเหตุกูได้แบบเปียโนให้ลุแบบเปียวเลยเนาะให้สุระบามานอมตีเราบ่สาบิวหะระตะคุเชตัวเหตุสุระสักลงกูนอกจากจุกชุบทาบิให้แบบขอเลยตะบ่อะคือเรานอกจากตีเนี่ยตัดไปแล้วให้สุระอตันเปียงเยเลยบ่มันซาเชตรงว่าเราเหตุเหตุเหตุที่ลุเปียวเลยตะบ่บ่เนาะนอกจากจุก ดาวอัตตันตะวะอยู่ปิ๊ดเฮ็ดโดติโลเปียวไล่ได้สกาตะคูนาถะสรเลยสกะลงโหนัดโลเปียวไล่ตะโลบ่ถ้าอินเดียมาเนี่ยติดได้เว้ยท้องซะอินเดียมาที่ตรุอินเดียสกาเนี่ยที่อ่ะปาลีสกาฤกะญาติสินสินตุราฤษีเลยบ่อุปมาเว้ยมกระสุรปกุอินเดียดาฤขอค้านโลชิมกัดโดก็ขอตรุ มกระทาหลุดาวปิยอมมาพับผู้มกัดดาวมกระทายูนิเวอร์ซิตี้โหตรุขอมกัดยูนิเวอร์ซิตี้ไอ้หลุไปเปียวอ๋อเอรัมยูหลุเวเฮตุโกเฮตุชื่อก็อตันเลเรนอยู่ไล่ปิ๊ดแล้วก็ตะวะตันเลเนขอท่าดาภิเฮตุสรบ่าโรซออภิธรรมะก็เฮตุสรสกะลงโกต้มปิ๊ดพอปะได้เตีย 6 မျိုးရှိပါတယ်တဲ့ဒါကိုမှတ်ထား6မျိုးကဘာတွေခေါ်တာတော့ဆိုရင်အာလုံးသိနေကြတဲ့လောဘရဲ့ဒေါသရဲ့မောဟရဲ့အလောဘရဲ့အရောဒရဲ့အမောဟရဲ့ဟောချောက်ခုဖြစ်သွားဟိုကနက်ဂတစ်နဲ့သွားတာလောဘဒေါသမောဟအဲ့ဒါကိုနက်ဂတစ်ထည့်လိုက်တဲ့အခါအလောဘအရောဒအမောဟဒီစကလုံးလေးတွေအဓိပ္ပာယ်ကိုယဉ်ကြည့်မယ်ဆိုရင်လောဘအလောဘဒေါသအရောဒမောဟအမောဟအပြန်အလှန်သုံးပြထားဖို့ကိုကြည့်
Diniama aye, Debega. Messibu sura lady in Pobjara Mahofu. Aye, Debega, a deeper cancer, Debegu Pobja, Sanchen de Sura Debegu Pobja. Erosavazo, Lova sura, Lojene, Alova sura, Lova Majida ubiora, Dilo Mahofu. E Debe Mahofu, no? Lova sura, Lojene the ball. Alova sura, any Lojene the ball will press up and I need the woman, Alova. Tajamulu Loba Machi Usa, ain't it a chain, Loba Machi Uli, and Aloba no Colo Yamla. Yau, say so need a chain or Loba Shield. Machi U A chain, Aloba no Colo Yam. Mayau, Tajamulu Loba go, craving, Lupian me, Aloba Jaro, non craving, Lupian me solution, and a ball. Non cravings or a craving Machi Usa, a David, Toyaute. Machine that they go, Yoramo, Dajamo, anti craving solution, craving of precipitate. Oh, the David, he on sign that is she did. Dajamo, ah, but he back in a hollow. Takari apuena. Maita sura, mesui. Amaita sura, mesui mohu, mesui modelu, a good emedi, mesui motari, nyai. Dodo, amaita sura, yandu go, Yora. Mesui mohoyen, mohu, no? Eri. Sagaloma, Shira Lube, Lova Sura, Lujin at the ball, Alova Sura, Lujin at the boy at Sanjin at the ball, Lutilu Sulure. Maluji on the deco, Yoram Hofu, Tilunalayam, no? Toda Sura, I told you, English Lubiano, Hydra Lubiane, Montijin, Montijin, the Murad in Doda Mohu, Pia, Chowta let Doda, eh? Chowta let Doda look corre, Mona let Doda, Chowta let Doda. Oh, Aroda Jaro, a mom machine on the deco, Aroda Koram Hobu, a chow machine on the deco, Aroda lo Koram Hobu. Eri, chow you and Jim, Mondi Chingu, Pepsian nine dead the Bawa de Yama, Aroda. Oh, Tajamo, anti hatred, anti fear. Oh, anti Surazagalon and Donosin, Bobby, David, ya. Totu, a moha. Moha, so a delusion. Do we day, Bamamadiu? Bamamadiu, sir, Amadi, did our Biora no? Do Madiusa, Mohu, did. Divi met at the Loedi, Mohaya de Vega. Oh, Mau, Mantenidado, Mango, Martinidado, Elu, the Loedi, did. Do we look on? A Mohajaro, Eri, do we move, Pepsian, I did. Pinyard, Tajamolo, do it. Delusion and delusion. Taman lady, non delusion, Lupianusian, to move gain your lady, me, Amohalo, David Yamdore, or Eddie David Miabu, Mohofu, Solora Mohofu. Edo get Dibawa lady with shoes or Nalevi, Nova Sorale, Gode Yeni Vida, Alova Sorale, Yeni Vida, Doda, Aroda, Moha, Amoha. Gone so lady, do every of Yat Hart. Eddie Chaukugu, Hichoba, no Sabe Matona. Eri hechau badi, hari he du busy ne sign ne ajaundeya awe. Tuga ne biro jobiu le me, pareo jobiu le swa erao chia. Chi he du tambiu de kana dama na. Eri he du sure chau miu sisi biro chila me swa. Lava di tuga du de kure me pshifu tuga bane pshedongso lava mu sign ne dua biro pshede. Lava chikane sign ne dua pshede. Nova Pshayin, an ezum Seika deku, Seradega secondaku, Seradega sachaku, Amena at a laushia, Sakshiku lau, an ezum shibe. The Sashin Seradation would did each other a bit of matin haloshin ya, no? Erago, this ain't a bureau who, a blind low tamu. Nova Pshay like this, Suranet, a giant, Nova Yapshia, say the ku ya. Two nepship of shipedigas, sachaku laushi. Soloraga, universal mental properties are Pataru, Vidanaru, Tenyaru, Siranaru, Ekagataru, Sivi, Dinari, Lusure, the body Aripa. Tari Balam. Piro, we dead to Balame, Visararu, Balame, no? A piti to Balame. Did the Bawa diari to net to do Shimbiro Balale. Piro.
Moharu, Ahirikaru, Nutaparu, Suret, Mawadiari, Palame. The Abidima then high in the Aunale, no? Edo Suluraga, Loba Lichelite Hanet de Vine, Tune Shimboshim Betty, Palame, to look at. To the Kure Mepship. Yellow Sulite Hanet H2O, Suratia the Lube. Loba Lupio Light Hanet de Vine, Loba Nation, their city, Tune Dwebeta, the city, they Palame, Sura Matapo. Chongo Vido Biomezoe, Loba Nation, their city, Lomu, say Shiku. Siddhika Nasan and Naku, Tu Bawe Nasan and Naku, or Lomu say Shiku, Siddhika Nasan Naku, Tu Pelalushin Nasetaku. Erago, he do Tambiotakana, Dinia, Loba the Kurego, you have your mess, he do Tambiotakana, Loba so the Hainishin and Alo Solo. Hicho Balo, you have your mess solution, Bahe say Connasan at a Kushide, Connasan at a Kushide. Ero Gananido, Poya Mabioro Babu, no? Canani Bio in Shotwam Solo. Canani Bio in Shotwam Solo. Soluraga, he do Tambio de Gana, he nation as a bong, Connasan at a Kushide, a bit of mama. Sida dega, Nazen at Nakushide. A gono of Yala, you light on Nazen at Naku. Era the he do Tambio de Gana no corre. He nation beat up Chipolare, do Shindre beat up Chilla. Soluraga, Loba Pshin led to the Kurem of Shibu, Rodabshin led to the Kurem of Shibu, Mohabshin led to the Kurem of Shibu, Aloba, Arodaru, Amoharu Pshin led to the Kurem of Shibu, the Shimboshin Betty, the Dwellara. Perobshin, unity, where to do. The Kuresu, Loma Shibu. Bonsa Lidoma, located. Pera Vepshin, a suit of wage, you go. No? Joe Gansayajila, Yoshiku, Sue Wave, and there's on your Namasayaji and Nanshikuya, Sue Wave, and there's on your Shakushia. Say the Kune, said the Konaku, Shakushia. Did a deep bowl at our machine. A Loba Line, Doda Line, Moha Line, Aloba Aroda, Amoha Sule, the H. of Barrio, go on, Chong on Biro, Chong Biro, Biolabi solution, say that Bahe say. It got that the deed condescended the coup, said they, as and Naku. Era the heinous in the Tambuda to Mammy Apshabare. Eri heinous in that Shindrebi of Chipolare, he said they did. Oh, hurry, hey, look, me yard and lower of the Moha, lower of the Moha, Saya Diariga. Kaimieni on Dura Panibitare. Hello, Sonore. That's a bang of your. The car you buy in Sayao Chile. Dan the motana ninsa rubanan. Say Pitane de Vine. Yado Abin, say the Alon Lolo. Oh, Yendi say to Jadi say to a loye. Aruba Boma Chete, we were say to a loye. Alo Salegu a loye, Jana say to her. Chilaitane de Vine, Yoku, Tolo be that at the one. Say to Sayoku, through a Tolo light. To Chilaitane, Tolo be that shit. Chili, Mili, a len light under the dine, a leon, tolo gula. Tolo light have a chin tolo. Adam Yolube, Kotanama, sacred as a chillite under Eddie sacred the yogo tolo be that shed name. Edda will say the Zayo look hot. The Lovane, the hey nation that the Bawa deari chillite under the dine, Duroga yogo le tolo de. Eri tolo de yodigo diniama, dan the motana ninsa rubana, dan the motana sora, to hey hey nation. Say, sir, the diariga, tolo lade, rubaninsa, yodo ale, look to lo de yard. Eri, soluraga, hey, sir, sir, the diari, two nation, say, sir, the di, through a bombido tolo lade, yo diari, erarego. He do that in a Jesu Bubare. Jesu Bula, no? Dogamale Luri Yoramola, Geno Dali, Jesu Bubasu, Palodaro, Dukesali, Pure Bede, Songye Bede, Low Bede. Oh, Jesu Bubu, Buni, Matu Mola. Jesu Bula was of Pure Beda, Shia, Dubisili, De Bedo Arashia. Oh, the Kugu, Lobon Loni Lady Quart. Eram Yolove, Hicho Banga Nebido. Jane Hainesh and the Say Sir Day, eh? Two jump ship on a yodi,
Jesus view be there, Lusura. He do that in a Jesus view, Lusura. Pago Biora, no solution. Eri, the Bawa, Hediari, she needed them, ya. Hori, a Judiari has selection than needed, look to Lupiora. He do it yet, Swahi Tati, Sura, Pago Biora, don't say. Uba mame, Tipping ma, a miss she needed them, ya. Calabalo, Eri, a miku, a John Dubido. A yuadi trelame, a kaini trelame, a pointy treme, a didi treme, season a libo, Mapshevula. A mission dandy didem ya galabalo, hori dipindi, a yuatra chenya treleme, a kaini puasi la reching, kain puasi la lame, a puin puinja or puinleme, a didi jenja or dileme. A gavi erari de kuma, sabido mapshe onso in paloam, eri a miku chata. Eri a mipshalite had a yane. Janet, the a guy, a caddy, a puenny, a diddy, so I'm Laro. Laro. And I'm Yulube. Loba, Toda, Moha, Sure, did the Bawa diari, Aloba, Aroda, Amoa, Sure, the Bawa diari, she needed them ya. Saya, Saya, a John diari, ha, Saya, Saya, a Jew diari, ha, Celebido, Shendan, in my way, Luta, Yora, no? Okay, a blind loji ya. Nova Pieter Suazo Nova Pieter, Basilia Kugo, Lugenda, Nova Sacre Piena. Eri Loba Sure, the Wally Paula Grega, Dubari Twinny, less than Anti. Lugenda say never to even Eula. Eri Lugenda, a Twinny, Sura, Loba Net, Shinni, the Saint Pianida, Heli. Lugenda, a Twinny, Dubio, Shinni, Hogan. Nova Lishini, the man, Lugenda, a Twinny. Twinny Lame. ပြီးတော့စကားပြောလိုက်တာနဲ့တပြိုင်နဲ့သူလိုချင်ကြောင်းမပြောလိုက်သူကစကားပြောတယ်အဲ့ဒါပြောလိုက်တဲ့အတန်ဒီစိတ်ဓာတ်ဖုံမိုင်းဖုံမက်တာပဲပြောလိုက်တဲ့အတန်လေးကဘာကြောင့်ထွက်လာတော့ဆိုရင်ဟောဒီလိုချင်တဲ့စိတ်ကနေထုတ်လုပ်လိုက်တာအဲ့ဒီအတန်လေးအဲ့ဒီအတန်လေးလည်းပဲသူကဆက်လက်ပြီးတော့ရှိနေမှာသူလိုချင်တဲ့စိတ်မကုန်သေးတဲ့မြတ်လိုချင်ကြောင်းသူပြောလိုက်မယ်ကျုံတယ်အဲ့ဒါကယုတ
chitte. Oh, Nova Nishi Nidamia, Nova Nepatate, a duelity to she name, Dasi Baisaya. Nova Ne, a duishi the loo, Nova Nepatate, a pioniri, pioni lame, Nova Chibu, Tuala Loga and Loshani lame, oh, Dayodiari Chenibo. Pioso Nidaye, Tuala Loga and Nida, Yodiari Chenida. Hogala. Can Lujan is then called Gavi, Loba Machido, who so great are to Eddie a duelem a duero, who Eddie a biolem a bioro, who Eddie a lolem no dog. The Losolo, no? Get to do it, draw that same blockchain shard, Lurima. Say so need a change. Say so need Lucian, G, Dwayne, Barry Dwayne. Machina had even Dwayne. Draw that Jesse, Dwayne. Era Padua Nebido, D. A Dwayne will sell a shantan zera rooms and draw that so that. Hey, the Yaga Nebido, hey, do that in a Jesu Pew Nilo, Chitta. Hey, do that in a Sapo Low. Bello Sapo Low Darons and G. Amiga Nebido. Yezi Yezi would so be or ten bay the dragon di Vinia, a deity, a yaddy, a puny, shantani, hardy. Era lobe, hori loba, doda, a mipe. Eddie, a mishi needed them yat to a maginata a duty doing it me. Era maginata sadi bora. Ta, than the mute garden satama, he do the mute garden satama name. Eddie maginata a duty joyu name a gau, do the out has in that a cock option name. Eddie, that household at Banghada, say the Zayope, no? Eddie, Dango, you are Tolo Daro? But you not a daughter, any video, he said they are Tolo like her. Hogan. Oh, Maginette, a drill, a dream, Maginette, a pure, a pure lame, a dambalani, a pale lame. Oh, no, so Jara do. Maginette, a look. Daughter, she may be saying, do I? She don't be my song on Nendorabe. The car we were sound bait and baita, busy we were Tama Chara, Mogu, Lucha Lita, Hogan. Don't object like a rare Amuya de Kua Chantani. Say be it, I know Adelo Mahodo. Say be it, I know Adelo Mahodo. Say be it, I know Adelo Mahodo.
ແລະກະຍາລູດີດີຕະຄັດແລະອໍຍີຊາກ້ອງແດ່ເນາະໄສຊູດີແດ່ໄຂມາສໍລະຊິໂອ້ດຽວແດ່ດຽວຍາຍຈາລະບໍ່ລູແນ່ຈາລະບໍ່ລູໄສລີ້ແລະພີ້ຕົວຢໍສຸດີແດ່ຫັນນີ້ແດ່ຜິດກໍອັນລູດີຜິດຕົວອະຍິນນໍວ່າລະສຸດີດູຫັນນີ້ດູບໍ່ຜິດຜູ້ປະຣິເຮເລົ່າແດ່ລີ້ລູແຊມະລາຍາຍວະລະແນ່ມະລາ อ๋อดอดาเลยเลยเจตัวยออายแอมโซซอรี่หลุดล่ะเนาะอะอโปโลไจด์เมซูซอรี่ผิดกุญญาจิดอดาก็ရှိနေခုနအပိုလိုဂျိုက်မလုပ်သေးဘူးသူဒီလိုဖြစ်တာအဲ့ဒါကိုမြတ်စွာဘုရားဟေတုတ္တတိလို့ပြောတာဟေတုတ္တတိလို့ပြောတာဟေတုပစ္စည်းဆိုတာဒါပြောတာကဲအဲ့ဒါဆိုရင်အန္တရာယ်ကင်းဖို့ရပါလားဒီထဲမှာအန္တရာယ်ကင်းနေဆိုတာခုနတဏီပဲဖြစ်နိုင်တယ်ဟုတ်ကဲ့ เออไอ้ยี้จี้ดาก็กูอ่ะกูห่าง่าไม่จินัดแต่อตวยดิบาลุอตวยน่ะอ๋อดีดอทะจองมั้ยงาดีดอทะเผ่มาผิดมั้ยเลยสรุปอตวยอตวยอ่ะงาบาลุไม่จินัดแต่อตวยดิอตวยนี่งาบาลุเตี่ยวแท้ตักข่องนี่แหละตักข่องนี่แหละงาบาลุจั่นๆทันๆนี่ลุ้นนี่แหละสรุปอย่างอ๋องาแท้มาดอทะฉิ่นี่ดิดอทะนี่โผ่ไล่ทานในตะไจเนี่ยคนหารีไม่ลาတော့อกုံต้วเปล่าเลยยินจี้ตัวบี้ ตั้วลาลาแล้วญินตาตั้วบิโธตะไม่ရှိလို့ရှင်ခုနဖော်တီဖိုင်းလောက်တာမရှိတော့ဟုတ်ကဲ့အဲ့ဒီသဘောကိုပြောတာဒါဟေတုပစ္စည်းပဲအဲ့တော့အစားဝင်လာတာလေလောဘငြိမ့်သွားတဲ့အခါဒေါသလေးငြိမ့်သွားတဲ့ဆိုတာသူ့ဟာသူအလိုလျောက်ငြိမ့်တာမဟုတ်ဘူးဘာဝင်လာတာငြိမ့်တာတုံးဆိုရင်အာဒေါသကနေငြိမ့်ပေးလိုက်တာတဲ့ဥပ္ပမာသူ့နားလဲသွားပြီးတော့ဟောအကျိုးလိုလာတဲ့စိတ်ကလေးဝင်လာတယ် ငါပြောမိတာတွေလွန်သွားဗလားဟောစဉ်းစားလားဟုတ်ကဲ့အာရောဒါလေးဝင်လာရင်အဲ့ဒါလိုစဉ်းစားဒေါသဝင်နေတော့ဟိုးနဲတော်နေသေးတယ်ပြောမယ်သူဆဲမယ်အာယပါယပြောမယ်အဲ့ဒီဒေါသလေးလည်းပျောက်သွားပြီးတော့အာရောဒါသဘောလေးမေတ္တာသဘောလေးလည်းဝင်လာလိုက်ရောခုနကဖြစ်သွားပြန်ရောဟောဒေါသပျောက်သွားတော့ဘယ်သူရောက်လာအာရောဒါပျောက်ရောက်လာပြန်တာပဲနော် လောဘပျောက်သွားပြန်လို့ရှင်လဲခုနအလောဘရောက်လာပြန်အလောဘရောက်လာတဲ့အခါကျဘာဖြစ်တော့လူရမယ်တန်းရမယ်ဘယ်သူကူညီပေးရမလဲဆိုတဲ့အတွေးတွေတွေးလာတယ်ကိုယ့်ပစ္စည်းကိုဆုံးလို့ချင်တယ်ကြွေးချင်တယ်မွေးချင်တယ်ဆိုတော့ဟောတို့အတွေးတွေတွေးလာတယ်သူကဒီအတွေးမျိုးတွေတွေးလာတယ်ပြောလာတယ်ဆိုးလာတယ်လောက်ကင်လာတယ်ဟောအလောဘဝင်လာလို့ရှင်တယ်လောဘဝင်လာရင်အဲ့ဒီအတွေးတွေကုန်ပျောက်ကုန်မြတ်ရောထို့တူ
ตันเตยอะไรဖြစ်ล่ะโหปทานสอพระฮ้อล่ะหุบแกล่ะบดุย้อนไหนมาลงแกได้นิพพานน่ะท่องไงปทานฮ้อล่ะหุบล่ะถ้าย้อนนี่เลยกุตุยาล่ะหุบแกล่ะอ๋อตุยฤวินล่ะวิตันเตยอะไรဖြစ်ล่ะถ้าโมหะวินล่ะสิทธิ์ฤก็ไม่ติญญ์หูล้วนบ้าล่ะเด้อ๋อโมหะหมู่สิทธิ์ฤဖြစ်ล่ะอ๋อโมหะสิเนี่ยไอ้ตุยฤวินนี่มาเว้ย ถ้าก็โมหะก็หนีไปแล้วจิตัวก็หนีไปแล้วทุบลงนี่ล่ะเนาะโมหะก็ทุบลงนี่ทีด้วยจังตันเตยฤวินล่ะเด้โหไม่ใหญ่แต่ๆอตุฤฤล่ะเด้ไม่ยอมจีแต่อตุฤฤวินล่ะเด้อ๋อโมหะก็หนีไปเอ้อเรื่องไม่เข้าเว้ยเนี่ยตีๆช้าๆอติญญาณเนี่ยสัญญ์สิ้นสัตว์ดัดล่ะลูกญาณยะลาไปสุกระเดะก็คนอ่ะอ๋อตันเตยสุดะอตุฤฤไม่ลารอดกู ตันเตยสุดะอตุฤฤไม่ลารอดสึกเปลี่ยนล้วนနေတာမရှိတော့ဘူးအာမောဟဆိုတဲ့အညာရလာတဲ့အခါကျတော့ဒါတွေပျောက်သွားပြန်အဲ့ဒါကိုပြောလို့တာဟိတုပစ္စည်းဆိုတာဒီအိဓိပ္ပာယ်ကိုဆုံးလို့ပါတယ်လောဘတွေဒေါသတွေမောဟတွေဆိုတဲ့ဒီအကြောင်းတရားတွေဟိတ်တရားတွေမိမိတို့တဏ္ဍာမှာရှိနေသေးတယ်များအတွေးတွေလည်းဆက်ပြီးတော့ဖြစ်နေမယ်ပြောမှုဆိုမှုတွေလောက်ကြိုက်မှုတွေလည်းဆက်ပြီးတော့ဖြစ်နေမယ် ဒါကိုဘယ်သူကနေပြီးတော့ဖြစ်ပေါ်စေတာတော့ဆိုရင်လောဘဒေါသမောဟဆိုတဲ့ဒီဟိတ်တရားတွေကနေပြီးဒီဆံရအကျိုးတရားတွေကိုရှင်းတန်းနေအောင်ဆက်လက်ဖြစ်နေအောင်လုပ်ပေးထားတာလို့ဒါကိုဟိတုတ္တတိလို့ခေါ်ပါတယ်အဲ့ဒါကိုမြတ်စွာဘုရားကဟောတာเนาะဟေတုဟေတုတံပြုတ်ကာဏံဓမ္မနံတံသမုဋ္ဌာနံနိစရူပနံဟေတုပစ္စေနပစ္စယော Hedu lobha dhota moha lobha dhota amoha lu sure he chaupa deyaru di
Hedu Damyurigananto, Hichoban, and Shambido, Chipolare, say, said a date, Diado, Alagong. Dan the Mutananto, Haini, Hainish, and say, Diado, yet. Say, Diado, a jump you beat up Chipolare, Ruban, and Sayo, Diado, Alagong. Hedu busy, na Hedu, that deep ship, busy, or Uba Garago, Jesu, you that the hottest sensibility, Chipa, we do it. Edi, either Bagawa, Shifo, no, the king, Shinom, Yapayadi. I was a gonza medwe hojaro mugeva vidati. A ito me digne a pinti patamya tidana deya piso mavi. Now ye miyama sepiro. A chap pisiri ne belu senwe biro chipore surahu sepiro hobe babe. ဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိဿတို့ဒီဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ပဋ္ဌာန်းတရားတော်ကြီးကိုနာယူမှတ်သားပြီးတော့မိမိတို့ဘဝနေတတ်ထိုင်တတ်အကြောင်းတရားအစစ်မှန်တွေကိုသိပြီးတော့အကြောင်းညာအကျိုးညာတွေကိုရရှိပြီးတဲ့အခါမှာဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့အကြောင်းတရားတို့ရဲ့ခင်းရာဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုကိုယ်စီကိုယ်ငါမျက်မှောက်ပြုနိုင်ကြပါစေ။